မြေဆောင်အနေ ARE မြေကြောင်တဝိုက်ကကျေးရွာတွေမှာရွှေတူးဖို့မြေကွက်ဝယ်သူတွေများလာတာကြောင့်ဒေသခံတွေစိုးရိမ်ပြီးတောင်မြင့်ချက်ဆိုင်းဘုတ်တွေကိုမြင်နာတက်လျှောက်တဲ့ကျေးရွာတွေထဲမှာလိုက်လံကြေညာမှုတွေကိုဇန်နဝါရီ23ရက်နေ့ကပြုလုပ်ခဲ့တယ်လို့သိရပါတယ်။မြေဆောင်အနေ ARE မြေဘေးကဝိုင်းမော်မြို့နယ်အတွင်းပါဝင်တဲ့မလီယံကျေးရွာ၊ခန်းဘူးကျေးရွာနဲ့အင်ကန်းကျေးရွာတွေဟာတဆက်တည်းကရက်တီရှိတဲ့ကျေးရွာတွေဖြစ်ပြီးအခုရက်ပိုင်းရွှေတူးဖို့ရည်ရွယ်ချက်နဲ့လုပ်ငန်းရှင်တချို့မြေကွက်ဝယ်ထားပြီးလုပ်ငန်းစဖို့ပြင်ဆင်နေတာတွေရှိတာကြောင့်တားမြစ်ရတာဖြစ်တယ်လို့ဒေသခံအမျိုးသမီးတဦးကဆိုပါတယ်။မြေကျောင်းထဲမှာကရွှေတူးတဲ့နေရာကကုန်သွားတဲ့သဘောပေါ့။အခုကကမ်းပင်းမြေတွေကိုဝယ်နေကြတာတူးတော့မှမတားရင်တူးတော့မှမြေကျောင်းတက်လျှောက်လို့မြေတွေဝယ်နေကြတာဖလားမင်းထေတရာအထိပဲအဲ့နေရာတွေရွှေတိုးရင်မြစ်ကရွာဘေးရောက်လာတာပေါ့လို့ပြောပါရယ်ဒီလှုပ်ရှားမှုကိုမလီယံခန်းဘူအင်ကန်းစားတဲ့ကျေးရွာ၃ခုကဒေသခံတွေကလှုပ်ရှားခဲ့တာဖြစ်တယ်လို့သိရပြီးအဓိကရွှေမတူးရဆိုင်းပုံနဲ့သစ်ပင်တွေစီကတ်မဲ့မခုတ်ဖို့ဒေသရာမြေကိုကာကွယ်ကြဖို့နဲ့သဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းကာကွယ်ဖို့စတဲ့အချက်တွေပါဝင်တဲ့ဆိုင်းပုံတွေကိုကျေးရွာတွေမှာရှိတဲ့ချောင်းနှားတွေမှာသာမကသစ်ပင်ကြီးတွေနဲ့မြေကမ်းဘေးတစ်လျှောက်မှာလိုက်လံကပ်ခဲ့တယ်လို့သိရပါတယ်ကျမတို့ကမြည်ရည်လဲတောင်းမရငါတွေလဲရှားလာလို့ဖမ်းမရဖောင်စီရင်ရင်ငဲ့နေကြရတယ်လို့အင်ကန်းရွာသူတို့ကဆိုပါတယ်။ကချင်ပြည်နယ်မှာ2021ခုနှစ်နိုင်ငံရေးအပြောင်းလဲဖြစ်ပြီးနောက်ပိုင်း ARE မြေကြောင်းအတွင်ရွှေကျင်တဲ့ဖောင်တွေနဲ့များပြားလာခဲ့တယ်လို့သိရပါတယ်။